chicken သူတော်စင်ပေါင်းလို့ရှင်။ရွှေရဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒူတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်ချောင်းတစ်စိတ်တစ်ဆောင်အပိုင်း60တရားတော်ကိုနားကြားရတော်မှာဖြစ်ပါလေရှင်။ဘဝဖြောင်ချောင်းတစ်စိတ်တစ်ဆောင်ကိုပြောပြောလာခဲ့တာ။အပိုင်း60တောင်ရောက်လာ။ကိုကိုဘွားကိုလည်းဖြောင်းအောင်ရှောက်ခြင်းပဲကိုဘွားကိုကိုဖြောင်းအောင်ရှောက်လို့အလွန်တရာကျေးဇူးများတာကိုသိတော့ဩသူများတွေလည်းပဲဘွားကိုရန်တမ်းမှန်တမ်းနဲ့စမ်းရှောက်ရတာတည်းစာရင်ဒီလိုလေးရှောက်ရင်ကောင်းတယ်ဒီလိုလေးရှောက်ရင်ကောင်းတယ်လို့သိပြီးတော့ရှောက်တတ်စေခြင်းတယ်ဘွားဖြောင်းစေခြင်းတယ်ပေါ့လေအဲ့ဒါကြောင့်ဘုံမုန်းတို့ပြောပြောလာခဲ့တာဟာကိုเจ้าလေးတွေကိုပြောတာပါပဲကိုเจ้าမှာကိုအတိကြဆုံးကိုဘုံမုန်းတို့မိသားစုအကြောင်းပြောတယ်ကိုအကြောင်းပြောတယ်ကိုဘဝန်ချင်းမိတ်ဆွေတငယ်ချင်းတွေအကြောင်းပြောတယ်အခုပြောချင်တာကတော့ပြောချင်တာဆိုတာတက်ကိုအတိလေးတိုးလာတာပေါ့လေကိုအတိလေးတိုးလာတာကိုပြန်ပြောချင်တာဘုံမုန်းတို့6တန်း9တန်း10တန်းအရွယ်ကဖမုန်တို့ရဲ့ခမဲတော်ကြီးအဖေပေါ့ဖမုန်တို့ရဲ့ခမဲတော်ကြီးမှာအကိုညီကိုမောင်နှမတွေရှိတာတဲ့ထဲမှာအကိုအကြီးဆုံးကလည်းဖမုန်တို့နဲ့အိမ်နီးနာချင်းပဲဘဘကြီးလို့ခေါ်တာပေါ့သူ့အကြောင်းလေးနည်းနည်းပြောချင်တာသူ့အကြောင်းဆိုတော့ကိုယ့်အကြောင်းလည်းပါတာပေါ့လေလေးစားကြပါလေဖမုန်တို့ဖမုန်တို့ဆွေတွေမျိုးတွေကမိသားစုတွေကကြီးသူငယ်သူကလေးစားကြတယ်ကြည့်သူကောင်းတာမကောင်းတာကသူ့အပိုင်းငယ်တဲ့သူကလေးစားကြတယ်ဒါမိသားစုရဲ့ဒလေးစရိုက်ထုံးစံလို့ပြောခဲ့ဘူးအခုဘဘကြီးအကြောင်းပြောရင်ဘဘကြီးသူတောက်တက်စားတတ်တာကတပိုင်းပါပဲသူ့ဝါသနာနဲ့သူအဲတောက်တက်စားတတ်တာကတပိုင်းဒါပေမဲ့ဖုံဖုံတို့ချက်တာပြုတ်တာကြတော့တအားကျွမ်းကျင်တယ်ဖမုန်းတို့ကစကိုင်းတောင်ယူတော့တပံရတော့တပံရွာပေါ့လေအရင်ကတော့တော့တပံရွာမှာနေတာစကိုင်းတောင်ယူမှာအလူတန်းနေရှိတယ်ဘုန်းကြီးတောင်တိလရှင်ကျောင်းတွေအလူတန်းရှိတယ်ရတဲ့ရွာထဲမှာအလူတန်းရှိတယ်ဆိုသူအိုးတကြီးပဲအဲဖမုန်းတို့ကတော့ဒီ6တန်း9တန်း10တန်းကလေးကလိုက်တာပါဘဘကြီးနဲ့စနေနေ့တဝက်တနင်္ဂနွေရအပြည့်ကျန်တဲ့ကျောင်းပိတ်ရက်တွေရှိအလူတန်းဆိုတာလည်းကျောင်းပိတ်ရက်တွေလောက်ကြတာများတယ်အဲ့ဒီတုန်းကငါသားမင်းလိုက်မလားအဟုတ်ကဲ့ဘဘကြီးဘယ်လိုက်ရမှာလဲဆိုတော့အလူတန်းနေမှာသူ့ကိုအိုးတကြီးခန့်အာလူ900စားဆိုအရင်တော့က5000ပေးလိုက်လို့ရတယ်ဆို5000ပေးလိုက်အလူရှင်လက်ကြီးစရာမလို့ချက်တက်ပြုတ်တက်တာလည်းပြောမနေနဲ့ဟိုဖုံမုန်တို့ကိုတိုင်းကိုပဲဘဘကြီးစီရတင်ယူခဲ့ရလို့ချက်တက်ပြုတ်တက်တယ်အိုးကြီးတွေပေါ့တံပေါက်လဲပေါက်တတ်တယ်တံပေါက်ဆိုရင်အစိမ့်ပေါက်အကျက်ပေါက်ရှိတယ်။နောက်တည်တည်တံပေါက်ရှိတယ်။အရင်တော့နဲ့တုတ်တားရလို့မရှိပါဘူး။အဲ့တည်တည်တံပေါက်ကိုပဲအချိုလေးကဲလာတာထောပတ်လေးကဲလာတာအထောပတ်ထမင်းလေးလုတ်တတ်တယ်ထောပတ်ဆုံးလေးလည်းချက်တတ်တယ်။အိုတရုတ်စာဆိုကြော်တာလော်တာတွေပြောမနေတယ်တော့တကယ်တရုတ်ကြီးကြော်တဲ့အတိုင်းပဲအဲ့လိုမျိုး။အဲ့ကလားစာလဲဒီလိုပဲစိတ်သားရင်ချက်လဲတအားကောင်းတာမဆလာနံသင်းသင်းနဲ့ပေါ့လေ။နာဖုံဖုံတို့ကတော့ငါတလိုက်မလားဟိဘဘကြီးဘယ်နေဘယ်လူရှိတယ်ဟာဘဘကြီးလိုက်တာပေါ့ဆိုပြန်မြင်နေတယ်ကိုယ့်ကိုပြန်မြင်တယ်ခုမှမြင်တာရမဟုတ်ပါဘူးအဲ့ဒီကလေးကဘဘကြီးကရှိရသွားလို့အဲတခါတည်းတော့ရောင်းမကြီးထမ်းလို့ကိုကစီကြော်တဲ့ခေါ်ရီရောတောင်းနေရောဘာနေရောရောင်းမတန်ရောင်းမတွေရောအဲ့ဒါတွေထမ်းပြီးလိုက်ကြဟိုကျောင်းတိုင်းကျောင်းတိုင်းကဘဘကြီးကိုစိတ်ချတယ်ချက်တာပြုတ်တာရောစီကန့်စနစ်ကတအားကြီးတယ်လူ900တလောက်ဆိုရင်တလောက်နဲ့တန်တယ်ကွက်တီကိုချက်တာထမင်းရဲ့ကွက်တီဟိုလူမျိုးဟိုငါဒီပတ်စံလေးဈေးဝယ်ရှော့ဝယ်ပိုးဝယ်ဘာလို့ဈေးဝယ်တာသူမဝယ်သူချက်တာတတ်တယ်ဝယ်ပြီးဘယ်သူဝယ်ပြီးပြီးချက်တယ်အဲ့ဒါဘုံကစဉ်းစားကြည့်အခုပြောရင်းနဲ့စဉ်းစားကြည့်လောကမှာကဓမ္မဆိုတာရှိတယ်အဓမ္မဆိုတာရှိတယ်ဓမ္မဆိုတာတရားသဖြင့်ကုသိုလ်ပေါ့လေ
အာဓမ္မဆိုတာမတရားတဲ့ဖြင့်အကုသို့ပေါ့ဒီဓမ္မနဲ့အာဓမ္မမှာလူတွေကဓမ္မလည်းရှိကြတာပဲအာဓမ္မလည်းရှိကြတာအကုတယောက်တည်းကိုပဲကောင်းတာလည်းလုပ်မယ်မကောင်းတာလည်းလုပ်အဲတခုတော့ရှိတယ်ဓမ္မနဲ့အာဓမ္မနဲ့မတူကောင်းတဲ့အလုပ်နဲ့မကောင်းတဲ့အလုပ်နဲ့မတူကောင်းတာအကျိုးပေးနဲ့လည်းမကောင်းတာအကျိုးပေးနဲ့လည်းမတူအဲ့ဒါတော့ကိုသိတဲ့လူကတော်တော်ရှားပါတယ်နဲတာပေါ့လေအပြည့်ပြောတာရလို့မဟုတ်ပါဘူးအဲကိုကိုတိုင်းလည်းဓမ္မအာဓမ္မတွေအမျိုးဆုံးကျင့်လေခဲ့ဘူးလုပ်ခဲ့ဘူးတော့လူတိုင်းလည်းဒီလိုပါပဲတခုတော့ရှိတာပေါ့လောကမှာဓမ္မအာဓမ္မရှိတယ်ကိုကတရားမြင်ရင်ဒီဓမ္မအာဓမ္မကိုသိရမှာကိုဘုရားတို့တဲ့ချင်းဓမ္မအာဓမ္မကိုတွေ့ရများတော့အဖြစ်လူတွေကိုပဲကြည့်လူတွေကြည့်တဲ့နေရာမှာကလည်းခက်တာကဆိုပါစို့လေကိုမှသဘောကျတဲ့လူရှိတယ်သဘောမကျတဲ့လူရှိတယ်သဘောကျတဲ့လူကလည်းပဲကောင်းတာမကောင်းတာ तू လုံမှာပဲ तू ဝါသနာသဘောမကျတဲ့လူကလည်းကောင်းတာမကောင်းတာ तू လုံမှာလူကတတ်တတ်လုံရက်ကတတ်တတ်လို့အဲ့လိုဖြစ်သွားတယ်လုံရက်မှာကဓမ္မအာရမဖြစ်သွားတာကိုလည်းတူတူငယ်တုန်းကမသိခင်တုန်းကပေါ့လေလူတယောက်ကိုသဘောကျပြီဆိုရင်ဒီလူဘာလုံလုံသဘောကျတော့လူတယောက်ကိုသဘောမကျတော့ဘူးဆိုရင်ဒီလူဘာလို့လို့သဘောကိုမကျတော့အဲအဲ့ဒါလေးအဲ့ဒါလေးဟိုဒီအကြောင်းလေးကတော့နောက်လေထပ်ထပ်ပြောပြအောင်ပါပါဒါပေမဲ့ပြီးလူကြီးမှလားလူရဲ့လုံရဓမ္မအာရမကြီးမှလားငယ်ကလေးဘုံဘုံကတော့အဲ့ဒါတော့ဓမ္မအာရမပါနည်းနည်းရောကြီးဖြစ်တယ်ငယ်တုန်းကတော့ဘယ်သိမှာတုန်းလေဒီလိုဘုံကြီးစာလေးဘယ်သိမှာဒါပေမဲ့အခုဘဘကြီးကိစ္စမှလေအဲ့ဒီသဘောကိုပြောချင်တယ်ဘာဘာရကိုကျေးဇူးကြည်တာပေါ့သဘောကြတာကိုသဘောကြတယ်သဘောကြတဲ့လူလည်းရှိကြတာသဘောမကြတဲ့လူလည်းရှိကြတာသဘောကြတဲ့သူလုံးသမျှသဘောကြရင် तू မကောင်းတာလုပ်ရင်ဘယ်လိုလုပ်မလဲ तू ကောင်းတာလုပ်ရင်တော်တယ်နောက်တစ်ဖက်ကလည်းပဲသဘောမကြတဲ့လူရှိကြတာကိုနဲ့မတည့်တဲ့လူသဘောမကြတဲ့လူတည့်တာမတည့်တာစကားများတာကိုမရှိဘူးမျက်စိတည်းကိုမျက်မုံးချိုးတယ်ခေါ်မလားဘာလဲကြည့်မရတဲ့လူတွေရှိကိုကြည့်မရကိုသဘောမကျတဲ့သူဘာလုံလုံသဘောကိုမကျတော့တကယ်လို့ကိုသဘောမကျတဲ့သူကကောင်းတာလုံနေလေကိုသဘောမကျဘူးဖြစ်သွားဆိုလိုတဲ့သဘောပေါ့ကိုနဲ့မတည့်တဲ့သူကအလူကြီးအတန်းကြီးပေးနေမိမချင်းဆိုပို့ပြောကြတာများပါအမလီအလူကပြန်လာတဲ့သူကအလူကြီးကွာစီလိုက်တာဟိဘလို့ကောင်းလိုက်တာဟာဘလို့အပြိတ္တတွေများလိုက်တာဘလို့ကျွေးလိုက်တာအလူကြီးချိန်ချိန်သေးဟိကိုမဖေးဘူးဖေးဦးတော့ကိုလည်းမသွားဘူးလာပြောနာကြပြင်ကတ်တာဟိုကအလူကောင်းတဲ့အလူဆိုတာကောင်းတာပဲလူပေးကြွေးနေတာအဲ့ဒါနာကြပြင်ကတ်လာတယ်သူပြောတော့ကိုနဲ့မတည့်တော့မိမချင်းဆိုပြောထက်တယ်အမလီဒီကောင်းမချဲပေါက်လို့ပါဆိုတော့ဒီကိုသဘောမကျထားရင် तू လောက်တာကောင်းအောင်တော့သဘောကိုမကျတော့ဟိုဒါလေးနားလေနားထောင်တဲ့သူတွေလည်းသိတာစဖတ်တဲ့သူတွေလည်းသိတာကိုလူကြည့်နေတာလားသူ့လောက်ရဓမ္မအာဓမ္မကြည့်နေတာလားဘုရားရှင်ကိုရောမြတ်ကြီးကတော့ဓမ္မအာဓမ္မကြည့်ဖို့ပြောတာကိုလူကြည့်နေလူကြိုက်နေလောက်တာပါရှောက်ကြိုက်ကုန်လူမုန်းနေလောက်တာပါရှောက်မုန်းကုန်ဒီနေရာမှာမြင်သာအောင်ပြောရင်အင်္ဂလိပ်မှာလာကြည့်ပေါ့သူ့ဆရာလေးပညာသင်ပြတာဒါအကျဉ်းစုကြည့်တာဆရာတဘောကြတော့ဆရာကသူများဂုံတိုက်လို့ဆရာကတော့နဲ့အထင်လွဲငါတပည့်ကငါလက်ညှိုးလေးတထောင်ဗန်ကုန်တီဆက်ဖို့ကမင်းပညာသင်တဲ့ကျေးဇူးဆက်ချင်ကြည့်လीဆရာသဘောကြတယ်ဆရာခိုင်းနေဆရာကိုကြည့်ပြီးဆရာဘာခိုင်းခိုင်းလုံးမယ်ဆိုတာဖြစ်သွားတာအဲ့ဒီမှာနေလက်ညှိုးလိုက်ဖြတ်လက်ညှိုးဆိုတာကျွန်တော်လက်ကျွန်းလေးပေးပါဗျာတစ်ချောင်းလောက်တောက်ဆိုဖြတ်လို့ရတဲ့အလုပ်မျိုးမဟုတ်ဒီလက်ညှိုးလေးတစ်ချောင်းရအောင်အသက်ပါလူပါကိုလည်းအန္တရာယ်များတယ်သူများလည်းအန္တရာယ်ပေးရအဲ့ဒါလူနဲ့ဓမ္မအာရမနဲ့မကွဲလို့လူနဲ့လုံရက်နဲ့မကွဲလို့နောက်ဆုံးကုံကုံပြောမယ်ဒီလူကိုကိုကသဘောမကျမုန်းနေတာငယ်ကလေးကလူဟိုဘက်ဖြင့်တည်သွားပြီကိုမသိဘူးမုန်းတော့ဒီလူတွေလည်းရှိတတ်တယ်ဒါပေမဲ့ဒီလူကိုမုန်းနေတယ်ဒီလူအချိုးမကျလို့အသုံးမကျလို့ကို့ဘော်မကောင်းလို့မုန်းနေထောင်းဒီလူကအတိတရားရလို့ကို့ဘော်ပြန်ကောင်းနေကိုကဖြင့်မုန်းတော့သူကအတိတရားရတော့ကိုကမုန်းတော့ဆိုအတိတရားမရတယ်ဒါလေးတွေတော်တော်သတိထားသင့်တာတော်တော်သတိထားသင့်တာဟိုနောက်ပိုင်းလေးဒါလေးတွေပြောပြပြအောင်ပါဒါအရေးကြီး
ကိုရောဒီလူမုံထားတယ်သူလူပြုံသူပြင်းနာမပြင်းနာကိုသိဗလားကိုမုံတော့မဲမချင်းနာတော့မဲသူအကြောင်းပြောရင်မကြားခြင်းသူမျက်နှာမြင်မတွေ့ခြင်းသူအိမ်ရှိအောင်မဖြတ်ခြင်းကိုရှိလာရင်ကိုလုံးဝသဘောမကျအောင်ကိုကသာဖြစ်နေတာကိုကစိတ်ပြောင်းပြီးကောင်းသွားတခါလေကိုကမချင်းနာထားတယ်သူကသေလို့ဖြစ်ပဲရောက်လို့ရောက်မှန်းတော့မသိဘလို့ရှုံးလို့လူကတတဓမ္မအရမန္တကိုဘာဘာကြီးနဲ့ဘာဘာကြီးကိုအိုဒကြီးခန့်ကိုကအိုဒကြီးနောက်လိုက်ပေါ့လိုက်သွားအိုမမီသေးတဲ့အလူကြီးတခုတန်းပေါင်ကျွေးတာတန်းပေါင်ကျွေးတော့လေလူ900လောက်ရှိတယ်မန်းလေးကအလူရှင်เจ้าတဲ့เจ้าလူတာရေးသေးချမန်းလေးကလာကြတာပေါ့စကိုင်းလေးကလည်းမန်းလေးတွေကလာလာဆိုင်ကနေသေးတယ်ကားနဲ့လာကြတာများလိုင်းကားတွေနဲ့လာကြတာများစီလိုက်တာအလူ900ဆိုတာတော်တော်စီတာကျွေးမွေးအလူရှင်လူမာတွေကအာဘာကြီးတောင်းဘာကြီးတောင်းခေါ်တာဟိုဥပတောင်းဆိုတော့ဘာကြီးတောင်းဘာကြီးတောင်းဓမ္မောက်ကကောင်းလိုက်တာဟွန်းသူလှုပ်တဲ့ကိန်းတာလဲစီးစနစ်ကြတယ်လူတာပူတာမရှိအောင်လဲလှုပ်တယ်လူနဲ့လဲစကားပြောခဲတယ်ဘာကြီးတောင်းဘာကြီးတောင်းဓမ္မောက်ကကောင်းတာဟွန်းနောက်တစ်ခါလာကဘာကြီးတောင်းရေခမမန်းလေးရရဓမ္မောက်ကြိုက်လို့တယ်ကောင်းလိုက်တာတဲ့မန်းလေးရဓမ္မောက်ထက်တောင်းကောင်းသေးတယ်ဟွန်းချီမောင်းနေတော့အင်းဒါမယ်ခဏနေတော့လာပြမြင်းနေတမျက်စိတည်းမြင်းဘိုင်တောင်းမန်းလေးရဲ့အဲ့ဒီ၄ယောက်ဘိုင်တောင်းကြီးသူတို့ဓမ္မောင်းနဲ့မတည့်လို့လေအဲ့တော့ထမင်းပြူလေး၄၅ယောက်စာလောက်ပေးပါလားဘိုင်တောင်းရဲ့လို့အလူရှင်ကိုယ်တိုင်လာတောင်းတာအဲ့တော့တို့ဘဘကြီးဆိုတဲ့ဥပတ်တောင်းသူတို့ခေါ်တဲ့ဘိုင်တောင်းကဘာပြောတော့မတည့်မစားနဲ့ပေါ့ထမင်းပြူစားခြင်းကိုယ်အိမ်ကြမှာကိုယ်စားဖမုံချားလိုက်တယ်။ဩ။အေး။ဒါဒီဒီချိန်လောက်ကတော့တိတ်မှတ်ထားယုံမဲ့သိထားယုံမဲ့ရှိတယ်။စိတ်ထဲခံစားမှုဖြစ်သွားယုံမဲ့ရှိ။ဒီလိုပဲအလူလိုက်နေတာဟုတ်ဖမုံက။ရေဦးတိုက်တဲ့နောက်သူမနာရာမှာအများကြီးပေါ့လေဒူဝုံအစရှိတရားဖြင့်အလူသူလိုက်ချက်တာပေါ့။ချောင်းလေးချောင်းလေးဖုန်းကြီးချောင်းဒီနေ့အလူကြတော့ဗမာသာကျွေးတာဟင်းညိုဟင်းအဲ့ကြတော့လေအလူရှင်တော့လေဟာဓမင်းကောင်းနေပါညာဘာကြီးတောင်းရေဘာကြီးတောင်းရေနည်းနည်းလေးတစ်ချက်လောက်ကူပါအောင်ဟောဒီမှာဟင်းလေးနည်းနည်းပေါ်လို့တဲ့စားလေးတစ်ပွင့်နှစ်ပွင့်လောက်ပေးပါဘာကြီးတောင်းလေဖမိုးကမြင်နေတာသိလားဟာဘာကြီးတောင်းကအဲ့ဒီဝိုင်းတာတော့လေဘယ်ဝိုင်းရလဲဩဟောဒီဝိုင်းမဲ့ဘာကြီးတောင်းအလူရှင်ရှိမှာဘယ်ဟင်းလေဒီဟင်းဟင်းညိုဟင်းလေးပြဟုတ်ပြီယူပြီးတော့စားလေးတစ်ပွင့်နှစ်ပွင့်တောင်းလို့ထဲ့ပြရမှာအပကံယူလာအဲ့လူမြင်တာလောက်တဲ့နေရဘေးမှာတွန်ပြစ်တာစိတ်ထဲမှာဘုံဘုံဖြစ်လာတဲ့ခံစားချက်ကသူများစိတ်ချမ်းသာအောင်လှုပ်ပြီးခြင်းစိတ်တွေပေါ်လာစားလေးတစ်ပွင့်နှစ်ပွင့်ပဲထဲ့ရအဲ့တော့ဘာလှုပ်လာတော့ကိုတက်နိုင်သလောက်ဘာဘာကြီးလို့ခေါ်တယ်ဘာကြီးတောင်းမသိအောင်ဒီเจ้าကအလူလောင်းရင်အဲ့ဒီเจ้าမှာမိဖို့ကြောင့်ရှိတယ်လေ။အိုးကြီးချက်ရဲ့အပြင်ထွက်ချက်တာမိဖို့ကြောင့်ကတော့ရှိတာ။ထမင်းပြူလေးတွေနုစီဘူးလေးလုံးတပြီလောက်ချက်ထားတယ်သူမသိအောင်။เจ้าကဖုန်ကြီးတွေတိတဲ့အချိန်နဲ့ပေါင်းပြီးတော့တခါတလေစားဘူးလေးတွေအစင်းသင်းလောက်ထားတယ်ကိုဟာကသူမသိအောင်။ပို့တယ်ဆိုထည့်ပေးလိုက်ရုံပေါ့။စားလေးတပွင့်တပွင့်။စိတ်ထဲမှာဖြစ်မိတယ်ငါဘဘကြီးကငါဘကြီးတောင်း။ဘာလို့များစားလေးတပွင့်တပွင့်ထည့်မပေးနိုင်ရတာလဲ။ဖုန်မနောက်ကနေခိုးလှုပ်ထားတယ်သူ့ကိုသဘောကြတယ်ကို့ဂျေဇူးရှင်ကို့ကိုအိုးကြီးချက်ချက်တောင်းဟိမိုးဆောင်ချက်တောင်းအသင်ပေးတယ်ဒါမဲ့လို့သူ့လောက်ရကိုကို့ကြည့်တော့ဘယ်ဟာကဓမ္မလဲအဓမ္မလဲမြင်တာဒါပဲမသိရင်သာမကြည့်တာမကြည့်ရင်သာမမြင်တာမြင်ရင်သိလဲသိတယ်ကြည်လဲကြည်မြင်မြင်တာပဲအဲ့တော့ဖုံဖုံထမင်းပြူတွေချက်ပေးထားတယ်စားလေးတွေဆောင်ပေးထားတယ်မတူဘူးလေတယောက်နဲ့တယောက်စားတာတောက်တာကအဲ့ဒီမှာတင်စဉ်းစားတယ်လူဝငါမကြည့်တော့ဘူးလောက်ရပဲကြည့်တော့အာဓမနဲ့ဓမ္မသာသိရင်အာဓမပြစ်ပြီးဓမ္မချစ်ဖို့အရေးကြီးတယ်လူကိုပြစ်ဖို့ခွာဖို့ဘယ်သူမှမရှိလူကိုချစ်ဖို့ဘယ်သူမှမရှိသူများစိတ်ချမ်းသာအောင်လုပ်ပေးရတာတော့စိတ်ချမ်းသာရတာမရှိဘူးလို့အဲ့ဒီအသည့်လေးပေါ်လာတယ်စားလေးတစ်ပွင့်တစ်ပွင့်ဘာလို့မထည့်နိုင်ရတာလဲဒါလေးစဉ်းစားမိတယ်အခုဒီလိုပြောတာလေးနားထောင်နေတဲ့သူတွေဒီအသည့်တရားရသွားကိုရောသူများစားပေါ့လို့ကိုအိုးတကြီးဖြစ်တဲ့အခါမှာစားလေးတစ်ပွင့်နှစ်ပွင့်တောင်းပေးနိုင်လားဒါလေးစဉ်းစား
ဖုံမုံတို့ဘဘကြီးအကြောင်းပြုပြီးလူနဲ့ဓမ္မအဓမ္မနဲ့ကွဲသွားတယ်လူနဲ့လောက်ရနဲ့ကွဲသွားတယ်မြင်သာလွားတယ်လူမုံစရာမရှိဘူးလူချစ်စရာမရှိဘူးအဓမ္မကိုသာမုံကြောက်ယွံပြီးတော့ဓမ္မကိုသာချစ်ဖို့အရေးကြီးတာကိုရောအဲ့လိုစားလေးတစ်ပွင့်နှစ်ပွင့်ပေးနိုင်တယ်မိဘတိုင်းမိဘတိုင်းဟာသာသမီးကစားလေးတစ်ပွင့်နှစ်ပွင့်တောင်းရင်ပေးသလားပေးပါတယ်ဘုရားလို့ပြောကြဘယ်သားသမီးမှထမင်းပေါ့လို့စားလေးပေးပါအောင်လို့မတောင်းပါဘူးဒါကိုမိဘတွေကတပည့်တော်တို့ဆိုပေးပါတယ်လို့မလုပ်ပါဘူးဘာလို့တုံးဆိုရင်ဒီယုတ်ကလေးလိုချင်တယ်ဒါစားလေးတစ်ပွင့်နှစ်ပွင့်ပဲဒါလေးစားချင်တယ်စားလေးတစ်ပွင့်နှစ်ပွင့်ပဲအခုအိတ်ချင်ပြီဒါလေးစားလေးတစ်ပွင့်နှစ်ပွင့်ပဲကစားချင်သေးတယ်စားလေးတစ်ပွင့်နှစ်ပွင့်ပဲအဲ့စားလေးတစ်ပွင့်နှစ်ပွင့်ကိုပြောတာပေးနိုင်ရဲ့လားမိဘတွေကတာသမီးတွေလိုရလိုရလေးတွေကိုစားလေးတစ်ပွင့်နှစ်ပွင့်သဘောထားပြီးပေးမှဘာကြီးတောင်းအဲ့အမျိုးမတော်မှာဘာကြီးတောင်းမဖြစ်မှာလူဆိုတော့ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတာ။ဒါမြင်မိဘတွေကတာသမီးတွေကိုလိုရလေးပေးနိုင်သလားတာသမီးတွေစိတ်ချမ်းသာအောင်လုပ်နိုင်သလားတာသမီးတွေကိုသာပေးကြွေအလိုလိုက်ဖို့ပြောတာမဟုတ်ဘူးနော်ပေးကြွေလိုရလေးတွေသာဖြည့်ပြီးတော့စားလေးတစ်ပွင့်နှစ်ပွင့်ထည့်နေဒီသားသမီးကလည်းမိဘလိုရင်စားတပွင့်နှစ်ပွင့်ပေးမှာစားတပွင့်နှစ်ပွင့်ပေးမှာဖုံမုံတို့တော့အဲ့ဒီစားလေးတပွင့်နှစ်ပွင့်ပေးကျင်တာလေးကိုအဲ့ဘဘကြီးဂျေစုနဲ့ပေါ်ထားတာရှိနေတာဖုံမုံအနားမှာဆင်းရဲချမ်းသာမျိုးစုံလာပါတယ်ယာဒုရှိမရှိယာဒုငယ်ကြီးအသီးသီးလာပါတယ်ချမ်းသာလုံးတဲ့ပုဂ္ဂိုလ်တွေယာဒုရှိတဲ့ပုဂ္ဂိုလ်တွေဆိုပြောတယ်ဒါလေးကိုထည့်ပြောတယ်ခုနေ့ကပဲတရားထည့်ထည့်ဟောလိုက်တယ်ခုမှရှိထားတဲ့စီးပွားဥစ္စာမွေးတုံးကမပါဘူးဒီစားပွင့်နေရဒီစာအိုးကြီးဟာကိုရထားတဲ့ຢာဒူးကြီးဟာမွေးတော့မပါဘူးဒီစာအိုးကြီးဟာကံကောင်းထောင်မှကိုကញ្ញံဝိရိယကြောင့်ရထားတာကိုနိုင်တဲ့လောက်လေးစားလေးတစ်ပွင့်နှစ်ပွင့်ဒီပစ္စည်းတွေကမပေးနိုင်ဘူးလားသူများစိတ်ချမ်းသာအောင်လုပ်မပေးနိုင်ဘူးလားຢာဒူးငယ်လက်ကြီးအသီးသီးရှိကြတဲ့သူတွေလဲကိုရက်ကိုကိုစားလေးတစ်ပွင့်နှစ်ပွင့်မပေးနိုင်ဘူးလားကိုမျိုးကိုခရိုင်ကိုတိုင်းကိုဒေသကိုပြည်နယ်ကိုနိုင်ငံကိုကဘာကိုအိုးတကြီးဖြစ်တုံးလေးပြေးကြစမ်းပါအိုးတကြီးမဖြစ်ရင်ဘယ်သူမှလည်းလာမတောင်းပါဘူးဘယ်သူမှလည်းပေးစရာမရှိပါဘူးအိုးတကြီးဆိုတာတို့ဘဘကြီးတို့လည်းတူတူပဲအိုးတကြီးလက်ထောက်ကိုအလူဘွက်တရက်အလူပေးတယ်ဆိုအဝင်တရက်အထွက်တရက်ညနေဆိုပြန်အိုးတကြီးရာတို့ကမရှိပါဘူးခဏပဲနောက်တစ်ခါအလူကပြန်ခေါ်အိုးတကြီးပြန်ဖြစ်ဖုံဖုံဖြစ်လေအဲ့ဒီဘဘကြီးကျေးဇူးများလိုက်တာအဲ့ဒီမှာနေသူများကိုစားလေးတစ်ပွင့်နှစ်ပွင့်ပေးချင်တာဘာလို့ဒီလိုပရာဟိတတွေလို့ဘာလို့စားလေးပေးလေးချဘာလို့တရားတွေဟောဘာလို့တရားတွေပြဆိုတာအဲ့ဒီစားလေးတစ်ပွင့်နှစ်ပွင့်ဘဘကြီးမပေးခဲ့တာကြည့်ပြီးပေးချင်စိတ်ပေါ်လို့ထမင်းပြူလေးဘဘကြီးချက်မထားတာကြည့်ပြီးကိုချက်ထားခြင်းလို့ချက်ခဲလို့အဲ့ဒါအကြောင်းမို့ပါဘုံဘုံဘဝကတော့ဒီလိုအကြောင်းကြောင်းလေးတောင်လေဘဝဖြောင်းတဲ့လမ်းကိုမြင်လာတယ်ဖြောင်းအောင်လေစူးစမ်းပြီးနေတာပေါ့လေဒါကြောင့်မို့ဒီအတီလေးရတော့ရင်လူနဲ့လောက်ရဓမ္မအဓမ္မခွဲခြားမြင်သိပြီးတော့အဓမ္မပြဓမ္မချစ်မကောင်းတာမလုပ်ကောင်းတာလုပ်တဲ့ဖြင့်မကောင်းချိုးတွေမရကောင်းချိုးတွေရပြီးတော့မိမိတို့ရည်မှန်းတဲ့ပန်းတိုင်ကိုအောင်မြင်နိုင်ရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း